မင်္ဂလာပါအခရာတက်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တွေနေ့စဉ်ဘဝတွေထဲမှာကျွန်တော်တို့ entertainment device တွေကိုစိတ်ပင်ပန်းတာတွေပြေပြောင်းဖို့အတွက်အသုံးပြုကြပါတယ်အဲ့ဒီထဲမှာအဓိကအနေနဲ့အသုံးပြုတဲ့ entertainment device ကတော့ TV ပဲဖြစ်ပါတယ်ဆိုတော့ TV တွေဆိုရင်ကျွန်တော်တို့ဟိုးအရင်ရှေးခေတ်ခရဲကနေပြီးတော့အခုချိန်ထိကျွန်တော်တို့ entertainment ပစ္စည်းတစ်ခုအနေနဲ့ရှိနေတာဖြစ်ပါတယ်ယနေ့ချိန်ထိကျွန်တော်တို့အိမ်တွေရဲ့အဲခန်းတွေမှာလှလှပပဝင်းဝင်းထဲထဲနဲ့ထားရကြတဲ့ပစ္စည်းတစ်ခုလည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့ဘာ review လုပ်မယ်ဆိုတော့မပြောခင်မှာကျွန်တော်ဇွန်လ1ရက်နေ့တုန်းကကျင်းပခဲ့တဲ့ Samsung ရဲ့ More Than Ever ဆိုတဲ့ပွဲအကြောင်းကျွန်တော်အရင်ဆုံးပြောပြချင်ပါတယ်အဲ့ဒီပွဲမှာဆိုရင် Samsung ရဲ့ TV model အသစ်တွေဖြစ်တဲ့ Neo QLED 8K QLED TV နဲ့ OLED TV အသစ်တွေကိုအဓိကအနေနဲ့မိတ်ဆက်သွားခဲ့ပါတယ်အဲ့ဒီပွဲမှာကျွန်တော်သဘောကျမိတဲ့ product ကတော့ဒီ Samsung ရဲ့ပေါ့လေ Samsung ရဲ့ကျွန်တော် OLED TV အသစ်ပဲဖြစ်ပါတယ်ဆိုတော့ OLED TV อ่ะဆိုလို့ရှိရင်သူ့ရဲ့အယောင် color လေးတွေကတော်တော်လေးကိုစိုးတယ်လှတယ်နောက်တစ်ခုကကျွန်တော်တို့ Samsung ရဲ့ OLED panel မှာပဲရတဲ့ကျွန်တော်တို့ဒီ black ပေါ့လေ super black လို့ခေါ်တဲ့ view ကိုရတယ်ဆိုတော့ကျွန်တော်တို့အမဲအောင်ကိုမှတော်တော်လေးကိုကျွန်တော်တို့အလင်းမပေါက်တဲ့အယောင်နောက်သူ့ရဲ့ဒီ color ဆိုတာနဲ့ပေါင်းလိုက်တဲ့အခါမှာကျရင်သူ့ရဲ့အယောင်ကအယောင်ထွက်ကတော်တော်လေးကိုလှပတာကျွန်တော်တွေ့ရတယ်ညာဘက်တွေကျွန်တော်တို့အခန်းထဲမှာကျွန်တော်တို့ရုပ်ရှင်ကြည့်မယ်ဆိုရင်ကျွန်တော် TV ကြည့်နေရတယ်ဆိုတဲ့အရာသာပျောက်သွားပြီးတော့ရုပ်ရှင်တွေကိုကျွန်တော်ကိုယ်တိုင်စီးမြောင်းရတယ်လို့မျိုးခံစားရမှာပါ pre order တင်မယ်ဆိုရင်တော့ဇွန်လ17ရက်နေ့မတိုင်ခင်အထိ pre order တင်မယ်ဆိုရင်စောင်းပါကျွန်တော်တခြားလက်ဆောင်ပစ္စည်းတွေနဲ့ cashback တွေကိုလည်းပေးသွားအောင်မယ်လို့ဆိုပါတယ်ကျွန်တော်ဒီနေ့ review လုပ်ပေးမဲ့ TV ကတော့အဲ့ဒီမိတ်ဆက်ပွဲနေ့မှာတက်ရောက်လာတဲ့သူတွေကိုမဲဖောက်ပေးတဲ့အစီအစဉ်မှာကျွန်တော်မဲပေါက်ခဲ့တဲ့ grand prize ကြီးဖြစ်တဲ့ Samsung ရဲ့ AU7000 55 လက်မ 4K UHD TV ပဲဖြစ်ပါတယ်ဆိုတော့ DTV ကတော့ကျွန်တော်ထွက်ရှိထားတာ2နှစ်လောက်ရှိပါပြီပထမအဆုံးကတော့သူ့ရဲ့ design မှာ3 bezel design 55 လက်မ TV အတွက်ဆိုရင်တော်တော်လေးကိုလှတယ်နောက်သူ့ရဲ့ boundless screen ဆိုတော့ကျွန်တော်တို့ဘေးပေါင်လေးတွေတော်တော်လေးကိုကျင်းတယ် 16:9 ratio နဲ့ဆိုတော့ full view ကိုကျွန်တော်တို့အပြည့်အဝခံစားရမှာပါအရောင်ကတော့ကျွန်တော်တို့ Titan Grey color ဆိုတော့ကျွန်တော်ပုံမှန် TV တွေလိုမျိုးအနက်ရောင်ကြီးပဲမဟုတ်ဘူးဆိုတော့တစ်မျိုးလေးလှတယ်HDMI 3 ပေါက် USB တစ်ပေါက်နဲ့ကျွန်တော်အရင်တော့ RCA connector တွေတော့မပါတော့ဘူး internal port တွေပါမယ်ကျွန်တော်တို့ RJ45 port တွေပါမယ်ဆိုတော့ remote ကတော့ကျွန်တော်တို့ရိုးရိုးရှင်းရှင်းပဲကျွန်တော် simple remote ချစ်စရာလေးပါနောက်တစ်ခုကတော့သူ့ရဲ့ရုပ်ထွက်ပါ 4K UHD အမျိုးအစားဆိုတော့3840 2160 resolution ရမယ် LED panel ဖြစ်တဲ့ကျွန်တော် 16-bit 3D color mapping ပါမယ် 60Hz နဲ့ဆိုတော့ color ကတော့တော်တော်လေးကိုစုံတယ်နောက်သူ့မှာသုံးထားတဲ့ crystal processor 4K ဆိုတာကကျွန်တော် adaptive 4K upscaling ဆိုတာရတယ်ဆိုတော့သူကဘာကိုပြောချင်တာလဲဆိုတော့ဥပမာကျွန်တော် 1080p ရှိတဲ့ဗီဒီယိုတစ်ခုကိုကျွန်တော်ဒီ TV ပေါ်မှာကြည့်မယ်ဆိုလို့ရှိရင်သူ့ရဲ့ processor ကနေပြီးတော့အဲ့ဒီဗီဒီယိုကို 4K resolution ထိရောက်အောင်မြင့်တင်ပေးသွားမှာပါဆိုတော့နောက်ထပ်တစ်ခုကတော့သူ့မှာပါဝင်တဲ့ feature ဖြစ်တဲ့ par color ဆိုတဲ့ feature ပါဆိုတော့အဲ့ဒီ feature ကဘယ်လိုလဲဆိုတော့သူ့ရဲ့ color တွေကိုကျွန်တော်တို့အရင်ဆိုတဲ့ဘက်ကိုလည်းမသွားဘူးအရင်မှိန်တဲ့ဘက်ကိုလည်းသွားတာမျိုးမဟုတ်ဘဲနဲ့ကျွန်တော်ပြင်ပသဘာဝအတိုင်းကျွန်တော်အယောင်တွေကိုတိတိကျကျနီးပါးပေါ့ထုတ်ပေးနိုင်မယ်လို့ဆိုပါတယ် HDR 10+ လည်းရမယ်ဆိုတော့ကျွန်တော်ကြီးရတဲ့လောက်ကတော့သူရဲ့ brightness တွေကပုံမှန်ပဲကျွန်တော် sharpness ဖြစ်တာမျိုးတွေကျွန်တော် contrast တွေအရင်များတာမျိုးတွေကျွန်တော်အရင်မတွေ့ရဘူး color လည်းမှန်တယ်အသံစနစ်အနေနဲ့သူ့မှာ Dolby Digital Plus ဆိုတာပါမယ်သူ့ရဲ့ built-in speaker တွေကကျွန်တော် stereo sound system ကိုထုတ်ပေးနိုင်မယ်ကျွန်တော်ဒီထက်ပိုကောင်းတဲ့အသံထွက်စနစ်ကိုလိုချင်တယ်ဆိုရင်တော့ external speaker တွေနောက် sound bar တွေနဲ့တွဲဖက်ပြီးတော့အသုံးပြုသင့်တယ်လို့ထင်ပါတယ် sound bar တွေနဲ့တွဲဖက်ပြီးတော့အသုံးပြုမယ်ဆိုရင်တော့ Q sample တွေလို့ခေါ်တဲ့ကျွန်တော် TV speaker ရဲ့ဒီ sound bar speaker ရဲ့နှစ်ခုကိုပေါင်းဆက်ပြီးတော့ထွက်ပေးနိုင်တဲ့အသံထွက်စနစ်တွေကိုရရှိမှာပါဆိုတော့ဒီတိုင်းအသံထွက်ကတော့ကျွန်တော် loud and clear ဖြစ်တယ်ဆိုတော့ကျွန်တော်အသံကျဲကြားရတယ်ကြီးကြီးလင်းလင်းကြားရပါတယ်ဆိုတော့ Samsung ရဲ့ Tizen OS ကိုအသုံးပြုထားတယ်ကျွန်တော် user friendly OS ဖြစ်တယ်ကျွန်တော်ရှင်းရှင်းလင်းလင်းပဲဘာမှအပေါ်ကြီးမပေါ့ဘူး internet connection on TV ရမယ်နောက်တစ်ခုကကျွန်တော်တို့ Windows 10 Pro နဲ့အထက် macOS 10.5 နဲ့အထက်မှာဆိုလို့ရှိရင်ကျွန်တော်တို့ PC ကို TV လို့ခေါ်တဲ့ remote connection ကနေတဆင့်ကျွန်တော်တို့ဒီ PC ကို TV ပေါ်ကိုလည်းတင်ပြီးတော့အသုံးပြုလို့ရမှာပါ
Samsung ဖုန်းတွေနဲ့တွဲဖက်ပြီးတော့ Samsung Desk ကိုလည်းအသုံးပြုလို့ရမယ်ကျွန်တော် one tap ထဲနဲ့ကျွန်တော်တို့ smartphone တွေရဲ့ screen ကို TV ပေါ်မှာလည်း mirroring လုပ်လို့ရမှာပါ Bluetooth 4.2 ရဲ့ Wi-Fi 5 ရဲ့လည်းပါဝင်ပါသေးတယ်ဆိုတော့ကျွန်တော်တို့ရုပ်ရှင်ကြည့်ချင်တာပဲဖြစ်ဖြစ် Xbox PS5 တို့လို game set တွေနဲ့တွဲချင်တာပဲဖြစ်ဖြစ် Nintendo ရဲ့ကျွန်တော်တို့ Zelda လို game မျိုးတွေနဲ့ chill ချင်တာပဲဖြစ်ဖြစ်ဆိုရင်တော့ကျွန်တော်တို့ DTV ကတော်တော်လေးကိုအဆင်ပြေမှာပါဆိုတော့မိတ်ဆွေတို့ဆိုရင်ရော DTV ကိုဝယ်မယ်ဆိုရင်ဝယ်မလားမဝယ်ဘူးလားဘယ်လိုသဘောရလဲကျွန်တော်တော့ကောင်းခံနိုင်ပါနောက်ဗီဒီယိုတစ်ခုမှာ